ကျွန်တော်အသီးသီးအတွက်နေတတရထပ်မံတော့ပေးတဲ့ဖျားရှင်ရဲ့ကျေးဇူးတော်အပေါင်းကိုရည်တွက်ချင်မှပါတယ်။ယနေ့မနေ့ကျွန်တော်အတူတကွာဝုပ်ပြုကိုရကြပါစို့။ယနေ့မနေ့နန်းရဲ့ဝိရခေါင်းစဉ်ကတော့အောင်မြင်ကောင်းစားဖို့အတွက်ဆုတောင်းပါဆိုတဲ့ခေါင်းစဉ်ပဲဖြစ်တယ်။နှလုံးသွင်းရမယ့်ကြံချက်ကိုရှင်ယောဟန်တတရစာဆောင်အခန်းကြီး1အငယ်2မှာတွေ့နိုင်ပါတယ်။အချင်းချစ်သူသင်စိတ်နှလုံးသည်ကောင်းစားတဲ့ကဲ့သို့သင်သည်အရာရာ၌ကောင်းစားခြင်းနှင့်ကျမ်းမာခြင်းရှိမည်အကြောင်းငါဆုတောင်း၏ကောင်းစားခြင်းနှင့်ကျမ်းမာခြင်းရှိဖို့အတွက်ရှင်ယောဟန်ငါဆုတောင်းပေးရတဲ့ကြံချက်လေးဖြစ်ပါတယ်ဖျားသခင်ကကျွန်တော်တို့ကိုအောင်မြင်ကောင်းစားဖို့အတွက်အလိုရှိပါတယ်ယေရမိခရိုင်29အငယ်17မှာလည်းဘယ်လိုဖွင့်ဆိုထားလဲဆိုတော့ငါသည်သင်တို့ကိုအကျိုးနဲ့စေခြင်းကကြံစီသောအကြံမဟုတ်သင်တို့သည်မျော်လင့်သောအကျိုးကိုရမည်အကြောင်းညင်ဝတ်စေခြင်းကသာသင်တို့အဖို့ကြံစီသောအကြံကိုငါသိ၏လို့ဖော်ပြထားပါတယ်ဖျားရှင်ကကျွန်တော်တို့အကျိုးရှိမဲ့အရာကိုစီစဉ်ထားပြီးသားဖြစ်တယ်ဖျားသခင်ကကျွန်တော်ရဲ့အသက်တာမှာကြီးပွားတိုးတက်စေဖို့အတွက်အလိုရှိတယ်အဲ့ဒါလို့ပြောတဲ့အခါမှာအသက်တာမှာစိစဉ်ခံစားရပြီးတော့အသက်ရှင်ဖို့နေထိုင်ဖို့ကိုဆုလိုတာမဟုတ်ပါဘူးအတိပ္ပယ်ကဖျားသခင်ကကျွန်တော်အသီးသီးရဲ့လိုအပ်တာတွေအားလုံးကိုရရှိစေပြီးတော့သူပေးအပ်တဲ့တာဝန်ကိုပြည့်မြတ်အောင်လှုပ်ဆောင်စေဖို့အလိုရှိတာဖြစ်တယ်အသီးသီးမှာပိုင်ဆိုင်ထားတဲ့ငွေကြေးရမငွေတွေရှိမယ်ကောင်းမြတ်ခြင်းတွေရှိမယ်အခွင့်အလမ်းတွေရှိမယ်ကျေးဇူးကရုဏာတွေရှိမယ်ဒီအရာကဖျားရှင်ပေးရတဲ့အရာဖြစ်တဲ့အတွက်ကြောင့်လိုအပ်တော်သူများထံကိုကောင်းကြီးတွေတက်ရောက်သွားစေဖို့ဖြစ်ပါတယ်ကျွန်တော်ရဲ့အောင်မြင်ခြင်းကျွန်တော်ရဲ့ကောင်းစားခြင်းကျွန်တော်ရဲ့ကြွယ်ဝချမ်းသာခြင်းကကိုကျိုးအတွက်မဖြစ်ဖို့ဖျားသခင်အလိုရှိပါတယ်တိပေအခန်းကြီး၄အငယ်၁၀မှာသင်တို့သည်စွန့်ရည်ကျေးဇူးကိုအသီးသီးခံရသည်နှင့်အညီဖျားသခင်၏အထူးထူးအပြားပြားသောကျေးဇူးတော်ဗန္နာဇိုးကောင်းကဲ့သို့အချင်းချင်းဝေငှပေးကမ်းကြလော့အဲ့လိုမျိုးဖွင့်ဆိုရတာတွေ့ရတယ်။ကဲကောင်းပြီကျွန်တော်ဝေငှပေးကမ်းရမယ့်ဆုကျေးဇူးတွေဘယ်ကလာတာလဲ။ယာကုပ်ခရင်၁ငယ်၁၈ထပ်မှလည်းဘလို့ဖွင့်ဆိုထားလဲဆိုတော့ကောင်းမြတ်ဆုံးလင်သောစွန့်ရည်ကျေးဇူးရှိသည်မြသည်အလင်းအဘထံတော်ကသက်ရောက်သည်ဖြစ်၍အထက်အရမလာကြ၏လို့ရှင်းလင်းစွာဖော်ပြထားပါတယ်။ဖျားသခင်ကျွန်တော်ပေးထားတဲ့ကောင်းမြတ်ဆုံးလင်ခြင်းဆုကျေးဇူးအရာအလုံးသည်အဖထံနေလာတာဖြစ်ပါတယ်။အဲ့ဒီအတွက်ကြောင့်တပါးသူများကိုဖျားရှင်ကကောင်းမြတ်ခြင်းဝေငှနိုင်ဖို့အတွက်ကောင်းမြတ်တဲ့ဆုကျေးဇူးကိုကျွန်တော်တောင်းခံဖို့လိုအပ်တယ်။ကောင်းစားခြင်းတွေကိုကျွန်တော်တို့ကိုဖြည့်ဆည်းပေးဖို့ဖျားသခင်ကတောင်းခံပါဘာကြလဲဆိုတော့ဖျားသခင်မှာတောင်းခံမှာဖျားသခင်ကျွန်တော်တို့ကိုပေးတဲ့အခါမှာဖျားသခင်ရဲ့အစီအစဉ်အတိုင်းကျွန်တော်တို့ကလည်းဖျားသခင်ရဲ့ကောင်းမြတ်ခြင်းတွေကိုတပါးသူထံပို့ဆောင်ပေးဖို့ဖြစ်တယ်။ဒါကြောင့်ဖျားသခင်ထံမှာကောင်းမြတ်ခြင်းကိုကျွန်တော်တောင်းပါပြီးရင်တပါးသူများအတွက်ဖြစ်စေပြီးတော့ဖျားသခင်ဘုန်းတော်ထင်ရှားဖို့တဲ့ကျွန်တော်အသုံးပြုပါလို့ဒီမနေ့နန်းရက်ကနေပြီးတော့ကျွန်တော်တို့ကိုအလင်းတရားပေးထားပါဗျ။ကျွန်တော်အလုံးရည်သေးစွာဥညွတ်ပြီးတော့ဆုတောင်းကြပါစို့အထက်ကောင်းမွန်သောရှိတော်မူသောကျွန်တော်တို့အဖဖျားရှင်သည်ကျွန်တော်ရဲ့ဘဝအတ္တမှာကောင်းစားခြင်းနဲ့ကျမ်းမာခြင်းရှိဖို့အတွက်အလိုရှိပါတယ်မြတ်ချင်းဆုကျေးဇူးအလုံးစုံကိုလည်းသာသီတို့ပမာသွန်လောင်းပေးပါတယ်သာသီတို့ရရှိတဲ့ဒီဆုကျေးဇူးအသီးသီးကိုတပားသူများအတွက်ပြန်လည်ပြီးတော့ရရောစွာအသုံးပြုနိုင်သောသူများဖြစ်စေတော်မူပါဖျားရှင်ရဲ့ဘုန်းတော်ထင်ရှားစေခြင်းကစက္ကပ်အနန္တနဲ့သူများဖြစ်စေတော်မူပါကျွန်တော်ရဲ့အာဏာခြင်းကိုဖယ်ရှားလျက်ဖျားရှင်ရဲ့ကောင်းမြတ်ခြင်းကိုခံစားရှိပြီးတော့တပါးသူများအားအစဉ်မြဲပွားမြဲနေသောအခွင့်နဲ့ဘုန်းတော်ထင်ရှားစေနိုင်သောအခွင့်ကိုရရှင်အသီးသီးပေးပါမိအကြောင်းအလွန်မြတ်တော်မူသောခရစ်တော်၏နာမတော်အမည်ဖြင့်ဆုတောင်းပါယေရှုရှင်ပါအာမင်